မော်လမြိုင်မှာညမထွက်ရအမိန်ကိုဇန်နဝါရီလ24ရက်နေ့စပြီးတော့နှစ်လတိတိထပ်မံတက်တန်းတုံ့ပြန်လိုက်ကြောင်းမော်လမြိုင်မြို့နယ်အုပ်ချုပ်ရေးမှူးဦးဝေလင်းထွန်းကဒီဗီဗီကိုပြောပါရယ်ညမထွက်ရအမိန်တက်တန်းထပ်တိုးရတာကမော်လမြိုင်မြို့နယ်အတွင်းမှာကိုဗစ်ရောဂါကူးစက်မှုတွေထပ်မံတွေ့ရှိနေတဲ့အတွက်ကြောင့်ရောဂါထိန်းချုပ်နိုင်အောင်လို့ဆောင်ရွက်ရလာလို့လဲဆိုပါရယ်ညမထွက်ရအမိန်အရာပြည်
Sanjin, Jadadaji Ubri, Poma, Tishishi, Eja, Alulame, Tauna, Dala, and Bain Chama, a Yunia Pipare. Molamia Maro, Yamatoya, and make Papia Drigo, Pigere, Septimala, Nasanga, Nikani Sabido, Yugera, Pipido, Generila, Nasa Chaweni, Yamatoya, and make Papia do, Goza Chaugo, Lome, Tauna, Dala, and make Chama Kevarisha.